ကဒီနေ့ကတော့ထမအောင်သောအင်တာဗျူးဆိုတော့နည်းနည်းအစ်စ်ထားနောက်ဆိုတော့ကလုံးနဲ့ဖြစ်ဖြစ်မှာဟုတ်ကဲ့ကိုတခါလေးရတဲ့ကလုံးစတိုင်ပေါ့တခါလေးရလည်းအဲဇုံရင်အတူပေါ့နော်ဟုတ်အမ်အဲ့တော့မစင်းစားသေးပါဘူး။အဲကတုံးနဲ့ကြာအခုကြာနည်းနည်းရှက်ရှက်သေးရှက်သေးရဆိုတာဟိုဟာမသိဘူး။နောက်ပိုင်းတော့နည်းနည်းကတုံးဆိုင်ဟိုကတုံးဆိုင်လည်းရှိမှာပါ။အခုကတော့ဒီနေ့ကတော့ထမအောင်သောအင်တာဗျူးဆိုတော့နည်းနည်းအစ်စ်ထား။နောက်ဆိုတော့ကတုံးနဲ့ဖြစ်ဖြစ်မှာ။ဟုတ်ကဲ့ကို။တကယ်မှမနေဘူးပေါ့။ငငယ်ကလေးကငငယ်တော့ငငယ်တော့အရင်တော့ရင်တော့ခံရမှာပေါ့ကိုယ်လည်းမသိလိုက်ဘူးလေအကြီးကြီးလာတဲ့အချိန်ကျတော့မနေဘူးတခါမှအဲ့လိုမျိုးကဒုံတော့မှာလေဟိုမိန်ကလေးဆိုတော့ကဒုံတော့မှာလည်းစိုးရင်ခဲ့စိုးရင်ခဲ့ဘူးတယ်ပြီးသွားရင်အဲ့လိုမျိုးဒီတရားစခန်းကအဲ့လိုမျိုးကြီးလေစင်နိုင်လောက်အဲ့လိုတရားလောက်ပြီးတော့အဲ့လိုနေနိုင်ပါမလားငါလှုပ်နေမလားငါကြောင့်သူများအနောက်ရှက်ဖြစ်နေမလားဆိုတဲ့ဟာလည်းစိုးရင်ခဲ့ဘူးအခုကတော့ကဒုံကလည်းသပင်တူတွေရှိဒီခေတ်မှာကတော့သပင်တူတွေလည်းရှိရေကဒုံလည်းအဆင့်ပြပါရဲ့ဟိုအခုကတော့အဲ့လိုမျိုးနှမျိုးပါရပါရောမရှိတော့ဟုတ်ဟုတ်အဲ့တော့အခုဒါပြန်ပြန်လာလူတော့ကလောကဟုတ်ကဲ့ပါရီစီဟုတ်အခုကမီဆန်ကြီးအရင်တည်းကလည်းပြောပြူရယ်မီဆန်ပြိတိုက်လည်းသိမယ်နဲ့မီဆန်ကြီးကြိုက်တဲ့ hip hop rap တချင် rapper မရဲ့တချင်တွေပေါ့နော်အဲ့ဒါမီဆန် cover ဆိုတင်တယ်ကိုလည်း practice ရတယ်အာအင်္ဂလိပ်လိုလည်းကိုလည်း practice ရပြရှာရလိုက်တာလည်းဘာဖြစ်သူတို့တခြားဘာသာစကားနဲ့ဆိုတာမီဆန်ကိုယ်က practice ရပြီးတော့ပညာရရပေါ့နော်အဲ့ဒါလေးကိုလည်းအာပြိတိုက်တွေကိုအာလုပ်တင်တယ်မီဆန်ရဲ့ cover လေးကြီးဆိုဖို့ရယ် music video လေးရိုက်ဖို့ပဲလုပ်နေရယ်ပေါ့နော်နောက်ပေါ့မီဆန်တချင်တစ်တွေလည်းရေးဖြစ်နေရယ်တချင်တွေလည်းရေးဖြစ်နေရယ်အာတချင်းတစ်တီကတော့မစ္စန်နီအောက်တိုဘာလောက်မှအဲ့လိုတစုတစည်းရဲ့တပုတ်ချင်းစီထွက်တာထက်ပေါ့နော်အဲ့လိုမီနီအယ်ဘမ်လေးလိုမျိုးမစ္စန်ကြီးထွက်ချင်တယ်ပေါ့နော်အဲ့တော့လေမစ္စန်တချင်းလေးလှုပ်ဖြစ်နေတယ်ပေါ့ရေးပြင်းတယ်အဓိကဒီအပိုင်းအောင်ရေးရဲ့အပိုင်းရဲ့အဲ့အတွင်းတဲ့အပိုင်းရဲ့ပဲအခုတော်တော်စင်လှုပ်ဖြစ်နေပါဟုတ်ဟုတ်ဟုတ်တယ်ကလော်လေးရတွေ့တယ်လေကာပါဆိုထားတာတော့ဟုတ်တော့ဒီမှာကိုဖုန်းနဲ့ပဲရိုက်ပြီးတော့ဟုတ်တယ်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 တို့တရားဆိုတာဟုတ်တယ်မဟုတ်ဟုတ်ကဲ့ဟာဟာအဲ့ဒါလည်းတော့ဟုတ်တယ်เนาะဟာကျေးဇူးပါဟာအဲ့တော့အဲ့လိုမျိုးပဲခုလက်ရှိရောတနည်းသက်ဆုံးပေါ့တင်ပေးဖို့အဲ့လိုမျိုးရှိတာအော်တင်ပေးဖို့ရှိရဒီနောက်လာအစလောက်လောက်ပေါ့နော်ဟုတ် cover တချင်းပေါ့သူက TikTok မှာအရင်ကြီးပန်စားတချင်းနေတဲ့တပုတ်ပေါ့ဟုတ်အဲ့လိုမျိုးဆိုချင်လို့မိစက်နေ TikTok ကြတော့ TikTok တွေပါရောလုတ်တယ်ဆိုပေမဲ့လीအဲ့လိုတချို့တချင်းတွေက TikTok မလုတ်ချင်တော့ဘူး TikTok ကကြိုက်ပြီးတော့ဆိုချင်တဲ့တချင်းတွေရှိရအဲ့လိုမျိုးဆိုချင်တယ်ပေါ့နော်အဲ့တော့အဲ့ဟာလीဆိုချင်ပါဟုတ်Ayo, I'ma explain why you probably never see me. I push a Lamborghini, cha-cha magic like Houdini. My body shake like genie, booty dreamy, waist is teeny. Yeah, I told him to get tighter so he's dreamy when he leave me. I go hard in the boot, Biggie vibe, give me the loot. I'm a classy millionaire, bitches ain't got the coot. တချို့ဟာကြတော့ music ကိုမဆိုင်ပြန်တီးချင်မှတည်မယ်သူတို့ instrumental တွေရှိရသူတို့ facebook မှာဘာ facebook မှာ youtube မှာရှိ instrumental တွေရှိရ cover ဆိုတော့ cover ပဲပေါ့เนาะတချို့ဟာကြတော့လည်းတကယ်ကိုပြန်တီးပြီးပြန်ဆုံးမဲ့ဟာလည်းရှိပါတယ်ဟုတ်တချို့ဟာကြတော့လည်းဟိုပေါ့ပေါ့ပါဟာလေး rap အဓိကဟိုကိုဆိုတဲ့ပုံစံအောင်ပဲပြချင်တဲ့ဟာမျိုးကြတော့တီးတီးတဲ့အင်တီးစရာမလိုတော့ဘူးပေါ့เนาะအဲ့ချိန်ကြတော့လည်းသူတို့ပေးထားတဲ့ instrumental တွေရှိရအဲ့တွေကပဲစုပစ်မှာပေါ့ဟုတ်ဟုတ်ဘယ်သူတွေတချင်းကိုအများဆုံးသူတို့ပြည်သူချင်းစာဒီ rap တွေရတယ်ရပ်မျိုးတွေဆိုတဲ့အချင်းပဲဆိုတာတော့ဟုတ်ကဲ့rap ပဲဆိုပါ rap ပဲတခြား music ဆိုကိုယ်တန်ကိုနားမထောင်ချင်းတခြားဟာဆိုမကောင်းလို့ပဲထင်တယ် rap ကြတော့ဟိုကိုယ် major လည်းဖြစ်နေတော့ပေါ့နော်မင်းဆိုင် rap ဆိုတာပို့ပြီး confident လည်းပို့ရှိရပို့လည်းပျော်ရတခြားဟာကြတော့မင်းဆိုင်ညာ cover ဆိုလည်းဟိုကောင်းမှာမဟုတ်ဘူးကိုယ်လည်းကိုယ်ယုံကြည်မှုအရမ်းရှိအဲ့ဒီဟာကိုယ်တချင်တော့ကို melody ဆိုရတရက်နဲ့ rap ဆိုရရကအရမ်းกว่าရ melody ဆိုရဆိုဟို recording ခင်းနေမှရင်သူက stress တွေအဲ့လိုရတယ်ငါတရက်မကောင်းအဲ့လိုမျိုး confident ရှိ rap ဆိုရအဲ့လိုပြောရှင်နေ rap ဆိုတာ rap ပဲဆိုအခု Princess Nokia ဆိုတာရှင်အစ်စ်ပေါ့နော်အစ်စ်ပြီးတော့မဟော်ဂနီလားမသိတယောက်ရှိရဲ့အဲ့နှစ်ယောက်ပေါ့နော်မဟော်ဂနီလားသူနာမည်အတန်ဘလို့ထားတယ်သူတို့နာမည်ကအစမ်းနေအဲ့နှစ်ယောက်ရဲ့တချင်းကိုအခုတော့ဆိုဖို့ရှိရဲ့နာမည် Doja Cat ရဲ့တချင်းလည်းရှိရဲ့ဟုတ်အဲသူတို့ကတော့ဟို Nicki Minaj ဘာလို့လောက်တော့ဟိုကမဖြစ်ဘူးဆိုပေမဲ့ဒီနောက်ပိုင်း trending ဟို trending ဖြစ်တဲ့ artist တွေလည်းဖြစ်လာရဲ့နောက်တချို့လူတွေကြတော့သူတို့ underground level ပေါ့နာမည်တချို့ချင်းတွေအရန်ပေါက်တယ်ဟုတ်အဲ့လိုမျိုးမဆိုင်တော့မှအစ်စ်လေးအစ်စ်တွေကိုမဆိုင်ပို့နားထောင်ဖြစ်နေဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ဟိုပုံစံဆိုသူတို့ဆိုရဲဆိုပေါက်တည်းကဟိုပုံစံကသူတခြားလူတွေနဲ့မတူ unique ဖြစ်တယ် unique ဖြစ်တယ်မိစ္ဆာရင်လည်းအဲ့လိုမျိုးလေးမဆိုဘူးဆိုတော့ကိုမဆိုဘူးတဲ့ဟာလေးဖြစ်တဲ့ဟာရဲ့ကိုဟိုကိုတော့နည်းနည်းပညာပူရမယ့်ဟာမျိုးလေးပေါ့နော်ခက်လေးနဲ့အဆန်းလေးလည်းဖြစ်မယ်ပညာလည်းပူရမယ်ဟိုကိုခက်တော့မခက်ဘူးသူတို့တော့ကားမယ်ကိုတော့ကားခက်တယ်ပေါ့နော်အဲ့လိုမျိုးဟာလေးလှုပ်ချင်တာဟုတ်ဟုတ်ကိုကျေးဇူးပါတယ်ကျေးဇူးပါတယ်ဟာ Eat a Barbie as a something Eat a Barbie as a something Eat a Barbie as a something
eat a Bobby S or something. We beat on the beat. You know, this here for the city, nigga.